โอเคจ้าเราจะเนาะเนี่ยมา headphone ตั้งให้โอ้เดี๋ยวต้องยามอะไรนะจะปะไปมาเนาะแต่อะคือเราได้ device มาเนาะเราดิ Samsung ดาว Oppo แล้วรู้ phone ตั้งบาร์ในโฟนนี้ด้วยไปสิมีมาเนาะก็เลยเอาไปมาดาวยามเลยสิแล้ว Play Store มาดาวน์โหลดยามได้ถ้าโมเราดิวิดีโอไฟล์เนี่ย description มาแล้วลิงก์ชาไปทําไปมั้ยเนาะแล้วก็เราเอา Play Store มา Play Store ปาร์ในโฟนนี้เรา Play Store อันนี้เนี่ยมา headphone ชาได้ป่ะเนาะ headphone ชาไปพอตรงมาเลยเนาะสั่งได้ป่ะอินสตอลลงได้ป่ะเราล็อกได้มาတော့ phone ตั้งบาร์ใน phone นี้ด้วยပဲနောက်ပိုင်းကျတော့ကျွန်တော် phone line ရအောင်ကျွန်တော်လုပ်ပေးပါမယ်ဟုတ်တယ်တော့ဒီရောအတွက်ပဲကျွန်တော်ဒီကြားထားလုပ်ပေးထားပြရအောင်နောက်တခြား phone line နေနဲ့ထည့်ရအောင်လုပ်ပေးပါအောင်မယ်ဒါကတော့ဟာတော့เนาะတဲပုံပုံစံလေးတွေပေါ့ရေးလိုက်တဲ့လူနာမည်တော့ကျွန်တော်လည်းမသိတော့ဒီတိုင်းပဲเนาะကျွန်တော် APK အနေနဲ့ပဲပြန်ထုတ်တော့ phone ရေးတဲ့လူကတော့တက်တက်ရအောင်ပါเนาะဒီလေရောက်ရင်တော့ install link လိုက်ပေါ့ပြီးရင်ဒီက install လုပ်မယ် okay ပြီးလိုက်နော် install လုပ်ပြီးရင် domain နေလိုက်နော် domain ချိ domain ပြီးရော chain form ဆိုတာနေလိုက်ရင်ဒီက setting တွေကိုခေါ်သွားလိုက်မယ်အဲ့မှာကျွန်တော်က show phone နေမှာတော့ဒီညမှာ form style လုပ်ပါတယ်နော်display ဒါ phone style ဒါတော့ကျွန်တော်ဒါတော့ lollipop ပါမနော်ဒါ Samsung Galaxy J5 မှာ J7 မှာ J7 မှာတော့ဒါမျိုး phone လို့ပေါ်တယ်တချို့ phone တွေမှာတော့ phone style ပေါ်လိမ့်မယ်နော်အဲ့ပြီးတော့ကျွန်တော်တို့ဆွမ်းနာထည့်လိုက်တဲ့မြန်မာ have i phone ဆိုတော့ have phone တော့ရေးပေးလိုက်ပေါ့ပြီးရင် down ပေါ့နော်ပြီးပြီးတော့ဒါကတော့ have phone style နဲ့ဖြစ်သွားရယ်နော်အသေးပုံလေးနဲ့အသေးပုံ style နဲ့ဖြစ်သွားရယ် phone ကလည်းအသေးပုံ style ဖြစ်သွားရယ်ပေါ့အင်းကျွန်တော် Facebook မှာရော Messenger တွေမှာရောအကုန်လုံးဒီ style နဲ့ပြောင်းသွားလိမ့်မယ်။ဒီဘက်ပေါ်စာတင်ရေးတဲ့ခါတော့ဘာလို့မှတော့တော်တော်လေးကြီးလို့ကောင်းတာပေါ့နော်။အကုန်လုံးမြန်မာလိုဖြစ်သွားတယ်။ဒါတော့ကျွန်တော်မြန်မာဘာသာပြောင်းလိုက်တဲ့အတွက်ကျွန်တော်ပြသရှင်တာလို့တာပါ။ဒီတဲဘုံဖောင်းလေးပြောင်းလိုက်တဲ့ပုံစံနဲ့ကျွန်တော်ပြချင်တာပါနော်။ဟုတ်လို့တဲဘုံဖောင်းစတိုင်ဖြစ်သွားရင်နော်နော်တလာပါပဲအတုံးပြနေတော့လဲပါတယ်အဲ loss တော့ phone style ပါတယ်ဖုန်းတွေပဲရမယ်နောက်ပိုင်းကျရင်တော့ကျွန်တော်10ပါတဲ့ဒီ Xiaomi တို့ Vivo တို့ဖုန်းတွေတွေ့တယ်လာမယ်ဒါမှမဟုတ်တခြား phone style လည်းမပါဘူး10လည်းမပါတဲ့ဖုန်းတွေတွေ့ကြတော့ root လို့တဲ့ဖုန်းတွေပေါ့နော်အဲ့ဒါကြတော့ root လို့မယ်အဲ့ဒီတွေ့တယ်အကုန်လုံးလာမယ်ဗျာနော်ပြီးတော့တခြား phone line တွေလည်းလုပ်ပေးဖို့ရှိပါသေးတယ်နော်တော့ဆိုတော့ headphone ထုံးမယ်တခြား phone အလားတွေလည်းအများကြီးရှိပါသေးတယ်မြန်မာ phone line တွေနော် okay တော်ပါပါ